Di credential committee pon, pawai nengen ku nengen pare credential committee, siwe, ini mula banyak lupa ni, lude siwe maro, siwe BBJ me pon, credential committee, oke ka agat, tadim media ni, ni tu je cima, tu jawar usah siwar, eraro, di, Myanmar nengen ni, Afghanistan tu je, ku zat dulu me pada biro, sopian me usah, defal lupa ni. Sore usah, faham nengen jamaah tu tunjuk sandane debut gaya pon. So biro tu biro le biro good di cawian ni mah pon. Jono bigger Monday mah credential committee tu timbal lah pon. Credential committee yang ni biro timbal seingkan sah. Kula dama kat tu ni lagi mana so ni siwe ya debut gaya pon. Air credential committee seingkan sah kat jono bigger le tau jani dia lor. Tongyan ni dia lor, public tu sabo no, available pin ni bar. So lor, ni seingkan zahre malay, bano guna credential committee, okta Sweden time aji jodoh time di ni nengen ye kuzabi minat pada bido, sumpah cakup, ta follow deh sura sentence law ni bano, elu mula law ni bano, popya thara si bar. Rau jono lor di Cawen ni ada lupa deh, bukan? Tuh si ni lagi mana so ni siwe, mulai bayi malu deh, siwe aro tu tempat deh time bukan? Alang tu ni sendan deh, tipu lepas. So lo, oh sabo no, ibu ya apa si Cawen ni mana bayi lupa deh, mana so ni siwe ani biro tipu lepas bukan? So ibu ya apa no, kulashi bukan? Oh, tahun ini deh. Kula dama ka saya amni ma amiran kuzle ni ne leshi tawon ni lo, aje ni time ano, kunasang aje miao ka sanya kere time di kunasang cawje miao si bai ni ma sanya kere time ano, di time me sele sanya tua me sura usamio guru alu nale thajawa, si kanzare ma tezik ma popya thado lelo ano, so gu leshi tua ni le time set tua le sura usamio Along nale thare itu jauh, no. Jono ni nale, yakin lokeh le time, selek biro, jono sangat tahu siapa me. Soro janji lain, jono Februari la tu yang ni sekarang siaran biro anatai me. Februari la nasi cawaya ni mah, jono tulen ni lagi mah, jono mengon biro biro jono ni nih tidur pagi jadi, soro usah topo biro ye. Nasi kon Februari la nasi kon ni nih mah jono dismiss loke, tapi mele jono ni nih. ยุคเก่าแค่สุยาโอ้แค่เด็ดเดียวจ้ะโอ้จนวันนี้เนี่ยเสียชีวิตสุดเลยอุตส่าห์มูเนี่ยเปลี่ยวไปแล้วจนวันที่กุลธรรมกับทุเรียนนี่ละแกเย่โอ้กระทาสิวอ่ะตุยมุจุสิวอ่ะเนาะจังจ้าเกี่ยวแต่จังที่ใจเมื่อไอ้ที่นับไปมาเลยเนาะจนวันนี้เนี่ยมีมาเนี่ยกูจะเลยเย่ลูกสาวเมื่ออุตส่าห์เลี้ยงเนาะเสร็จเลยลูกสาวเกี่ยวเนาะกูที่ไอ้ลูกสาวเนาะกูลมโย ที่เช้าเย็นนี้มาคุณลุงก็ทุเรียนนี่ละกันเดี๋ยวเราคอมเมดี้คริสเตียนคอมเมดี้เราพูดที่อยู่ปีเดียวน้องมาเลยบ่เนาะที่ใจสั่นเลยจนสามวันเลยสิบวันเนี่ยพออุปมาเบบีจี้ยังสูงจนเราที่เช้าเย็นนี้มูลเรื่องไรมา
ီပထမကောမဒီကနေပြီးတော့ကျွန်တော်တို့တင်ပြတဲ့အစီရင်ခံစားပေါ့နော်ကောမဒီမှာဒီပြီးခဲ့တဲ့အဲအော်တိုဝါနိုဝင်ဘာလောကတောက်လျှောက်လုပ်ခဲ့တဲ့ကောမဒီရဲ့လုပ်ငန်းစဉ်တွေအဲနောက်ပြီးတော့အဲ့ဒီမှာဆုံးဖြတ်ချက်အဆိုမူချမ်းတွေကိုပေါ့နော်ဒီမျက်နှာစုံကြီးအစည်းအဝေးကိုတင်ပြအတည်ပြုချက်ယူပါတယ်အဲ့မှာလဲဆုံးဖြတ်ချက်အဆိုမူချမ်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မဲခွဲတာတွေပါလေရှိတယ်ကျွန်တော်တို့ဥဆောင်တင်နေပေါ့နော်nuclear disarmament နဲ့ပတ်သက်တဲ့အဆိုအမူကြမ်းကိုလည်းမဲခွဲအတည်ပြုရတာရှိတယ်။အဲ့မှာလည်းပေါ့နော်ကျွန်တော်အနေနဲ့ဒီမြန်မာနိုင်ငံရဲ့ရည်ရည်ချက်တွေကိုဟိုဟိုဆာမဲခွဲတဲ့ဥစ္စာမှာလည်းကျွန်တော်တို့ဟိုလိုက်ပါမဲခွဲပါဝင်မဲပေးမှုတွေလုပ်ခဲ့တယ်။ဟိုဆိုတော့ပြန်ပြီးတော့ချုပ်ပြောရရင်ကျွန်တော်တို့အရင်လုပ်တဲ့အတိုင်းကျွန်တော်မြန်မာအများနဲ့ကိုယ်စားလှယ်လှုပ်ဆောင်အောင်မဲ့ဥစ္စာတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့ဥစ္စာလေးလည်းအတိပေးကြောကြလို့ပါတယ်ခင်ဗျဟုတ်ကဲ့တမချင်းရှင်အဲ့တော့အမှန်တိုင်းပြောလို့ရှင်တော့ဒီရက်ပိုင်းမှာပေါ့နော်ဒီစိုးရိမ်နေကြတာရှိတာပေါ့လေဒီအတိမပြုတ်မရှင်းကအခြေအနေကအမျိုးမျိုးပြောင်းသွားနိုင်တဲ့အတွက်ပေါ့နော်စိုးရိမ်ကြတာမျိုးပါအခုတော့ဒါတရားဝင်အတိပြုတ်ချက်ထွက်လာပြီပေါ့လေဆိုတော့တမချင်းအနေနဲ့ဒီအတိပြုတ်ချက်နဲ့ပတ်သက်ပြီးတော့အခြားပေါ့နော်ပြည်သူတွေသိဖို့လိုအပ်တဲ့အချက်လေးတွေချင်းအလဲပြောပြပါအောင်ရှင်ဟုတ်ကဲ့ဟုတ်ကျေးဇူးပါအခုကတော့ခုနကျွန်တော်ရှင်းပြတဲ့အတိုင်းပေါ့နော်ကျွန်တော်တို့ဟိုဒီမြန်မာအမြဲတမ်းကိုယ်စားလှယ်ရဲ့ဆောင်ရွက်ရမယ့်ဥစ္စာတွေကိုတော့ဆက်လက်ဆောင်ရွက်နိုင်နေဆိုတဲ့အနေအထားရှိတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်အရင်ကလိုပဲမြန်မာပြည်သူတွေရဲ့အတန်ပေါ့နော်မြန်မာပြည်သူတွေရဲ့စံတော်ကိုတတ်နိုင်ကြမြဒီမျက်နှာစာမှာပေါ့နော်နိုင်ငံတကာအတိုင်းအဝန်းကကြားအောင်ဟိုကျွန်တော်ဆက်လုပ်သွားပါမယ်ပေါ့နော်နောက်ခုနပြောတဲ့ဘယ်အချိန်လဲဆိုတဲ့ဥစ္စာပေါ့နော်ဒါကတော့ဟိုဟိုအကံမုတ်ချပေါ့နော်ဘယ်အချိန်ထိဘယ်အချိန်ထိဆိုတာမပြောနိုင်တော့လဲပေါ့နော်ဒီ credential committee ရဲ့တက်တန်းကဒီ86ချိန်မြောက်အထွေထွေညီလာခံမျက်နှာစုံကြီးတစ်ခုလုံးရဲ့တက်တန်းပဲပေါ့နော်အခုဒီ September 2021 September လာစရင်2022 September အထိသူကဆက်သွားနေမှာပေါ့နော်ဒါကြောင့်ဒီ credential committee ရဲ့တက်တန်းကဒီတောက်လျှောက်ရှိနေတဲ့အတွက်တော့ဒီ committee နေနဲ့တော့ဒီအစည်းအဝေးကိုပေါ့နော်ပြန်ပြီးတော့ဆွေးနွေးလို့ရတယ်နောက်ပြီးတော့သူတင်ခဲ့တဲ့အစည်းအဝေးအစဉ်ခံစားကိုပြန်ပြီးတော့ review လုပ်လို့ရတယ်ပေါ့နော်ဒါကတော့သူရဲ့ပုံမှန်လုပ်လို့ရတဲ့ဥစ္စာတွေပါဒါပေမဲ့လည်းဟိုဟိုကျွန်တော်တို့အရင် precedent တွေပေါ့နော်အရင်ဖြစ်လာတဲ့အစဉ်အလာတွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ပေါ့နော်ဥပမာမနစ်ကဥစ္စာပဲပြန်ကြည့်လိုက်ပေါ့နော်85ချိန်မြောက်အဲသူတို့ဟိုဒီ credential committee ကဟိုတွေ့ဆုံအစည်းအဝေးလုပ်တယ်ပြီးတော့အစဉ်ခံစားကိုမျက်နှာစုံကြီးအစည်းအဝေးမှာအခုလိုပဲပေါ့နော် November December မှာမျက်နှာစုံကြီးအစည်းအဝေးကိုတင်ခဲ့တယ်တင်ခဲ့ပြီးတဲ့နောက်မှာပေါ့နော်ဒီ credential committee အနေနဲ့အစည်းအဝေးတွေကိုကျင်းပဖို့မေတ္တာရက်ခံတာတွေတော့ရှိခဲ့ဘူးတယ်လို့ကျွန်တော်သိရတယ်ဒါပေမဲ့လည်းအကြောင်းအကြောင်းကြောင့်ပေါ့နော်အခွင့်အဝင်နိုင်ငံကြားထဲမှာသူတို့အပြန်အလှန်ညှိနှိုင်းပြီးတော့ဒီ credential committee ရဲ့အစည်းအဝေးကိုပြန်လည်ကျင်းပခြင်းမပြုခဲ့ဘူးပေါ့နော်ဒီ85ချိန်မြောက်တက်တန်းတစ်ခုလုံးမှာ credential committee အစည်းအဝေးကတစ်ချိန်ပဲပေါ့နော်တရားဝင်အစည်းအဝေးကတစ်ချိန်ပဲလုပ်ခဲ့တဲ့အနေအထားမျိုးရှိတယ်ဆိုတဲ့ဥစ္စာမျိုးတော့ကျွန်တော်ဟိုဥစ္စာသိရတယ်ပေါ့နော်ဒါကြောင့်အရင်ပြီးခဲ့တဲ့အစဉ်အလာတွေပြန်ကြည့်ရင်တော့သူကရေဘူးရာအဖြစ်တစ်ချိန်ပဲလုပ်တဲ့ဥစ္စာရှိပဲမလုပ်ဘူးလို့တော့မပြောလို့မရပါဘူးနော်ရေဘူးရာအဖြစ်အဲ့လိုရှိတယ်လေတော့ပြောလို့ရပါတယ်ဒါကြောင့်ကျွန်တော်အနေနဲ့တော့ဟိုဥစ္စာပေါ့နော်ဟိုဒီတောက်လျှောက်ဒီ86ချိန်မြောက်အော်မျက်နှာစုံကြီးကုလသမဂ္ဂအထွေထွေညီလာခံရဲ့အစည်းအဝေးတွေမှာလဲပေါ့နော်ဟိုအဖွဲ့ဝင်နိုင်ငံတနိုင်ငံမြန်မာနိုင်ငံကိုကိုစားပြုတဲ့အမြဲတမ်းကိုယ်စားလှယ်အနေနဲ့ကျွန်တော်ဆက်လက်ပြီးတော့ပါဝင်ဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့ဥစ္စာလေးလဲပေါ့နော်ကျွန်တော်တို့ပြည်သူတွေကိုလည်းကျွန်တော်ဒီရနေပြီးတော့အတိအကျတင်ပြလိုပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးဟုတ်ဟုတ်ကဲ့တမချီရှင်အဲ့တော့လေဟိုပြီးခဲ့တဲ့ဘက်ကဒီအင်တာဗျူးတစ်ခုမှာတမချီဖြေထားတာဆိုလို့ရှိရင်ဒီတချို့ကိစ္စတွေပေါ့ဆော့ဆော့တမချီပြောသွားတဲ့အထက်ထဲမှာလည်းပါပါတယ်ပေါ့နော်တက်တန်းနဲ့ပတ်သက်ပြီးတော့နော်ဘလောက်ကြာချေဆွဲပြီးတော့ခေါ်သွားမလဲဆိုတာနဲ့ပတ်သက်ပြီးလို့ရှိရင်တမချီပြောထားတာကဒီ report ထွက်လို့ရှိလို့ရှိရင်တော့သိရနိုင်တဲ့အနေအထားမျိုးပြောထားတာပေါ့နော်အဲ့တော့အခုထုတ်ပြန်ချက်ကလည်းဒါ report သဘောမျိုးလို့ယူဆပါတယ်ရှင်ဆိုလိုတာကဒီတက်တန်းနဲ့ပတ်သက်ပြီးတော့တိတိကျကျဟိုပြောလို့မရသေးဘူးပေါ့နော်ဟုတ်ပါတယ်ခင်ဗျာဟိုဥစ္စာတော့ဒါမဲ့ရေဘူးရနားလဲထားကြတဲ့ဥစ္စာတော့86ကြိမ်မြောက်တောက်လျှောက်လို့တော့ရေဘူးရနားလဲထားကြပါတယ်ခင်ဗျာဒါမဲ့ခုနပြောသလိုပေါ့နော်အချိန်မြေးဒါကဒီ credential committee အစည်းအဝေးကအချိန်မြေးအဖွဲ့ဝင်နိုင်ငံတနိုင်ငံကခေါ်စီခြင်းနဲ့ဆိုရင်ပြန်ခေါ်တဲ့အနေအထားမျိုးတော့ရှိတတ်ပါတယ်ဆိုတော့ဒါကြောင့်အပီဟိုမုတ်ချပြောလို့မရတော့လဲပေါ့နော်ရခင်အစင်လာတွေကဒီတောက်လျှောက်
ตัวไหนเนี่ยสุดแล้วสามอยู่รอเปลี่ยนรูปยาเลยสวาลีรอตีปีเต็มยาลูกอะไรขึ้นเนี่ยโอเคโอเคธรรมจริงๆอ่ะบุกอ่ะกูบอกเนาะที่กุลาธรรมกายอันนี้ท่าบอกเนาะกุลาธรรมกายอันนี้ท่าสูรุ่งเช่นกูมีมานั่งเงียบจะตระหนักกูอะไรดีอาเซียนไปกดด้วยอะไรเดอันนี้ท่ามีรูปเช่นนี้อ่ะบอกเนาะแล้วจะช่วยวิบันจาระกาที่กุลากาเงียบนี่เลยบอกเนาะกุลากาที่เจียนจะดีเวทเท่านี้เลยสุรามีเววิบันจาระมีเช่นเอาเปรียบกุลาธรรมกายอันนี้เนี่ยทุกที่เป็นบอกเนาะมีมานั่งเงียบมากูรูปภาษาไทยเด้งขยายเลยที่นั่งเงียบเนาะแต่เมื่อกูดองสันสุจีเนี่
ဟုတ်ကဲ့ဟိုကျေးဇူးပါပဲခင်ဗျာဒီကုလသမဂ္ဂအနေနဲ့တွေ့ဆုံခွင့်တောင်းမီတောင်းတင်နေဆိုတာမျိုးအထိပေါ့နော်အဲ့လိုမျိုးတုံ့တက်နေကြတာဝေဖန်နေကြရလဲရှိပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့တမ္မကြီးကဘယ်လိုနားလည်သဘောပေါက်ထားပါသလဲရှင်ဟုတ်ကဲ့ဟိုကျေးဇူးပါပဲခင်ဗျာဒီကုလသမဂ္ဂအနေနဲ့တော့ဒါတော့ခုနပြောသလိုပေါ့နော်ကုလသမဂ္ဂကတော့ဒီ ဒီအဖွဲ့ဝင်နိုင်ငံနေကနေပြည့်တဲ့မန်ဒိတ်ပေါ်အခြေပြုပြီးတော့ပေါ့နော်ကုလသမဂ္ဂအတွင်းမှုချုပ်ကအတွင်းမှုချုပ်ယုံနေနေပေါ့နော်အဲ့လိုဆောင်ရွက်ရတဲ့ဥစ္စာလေးရှိပါတယ်အဲခုနပြောတဲ့ပြည်သူတွေအားမလို့အားမရဖြစ်တယ်ဆိုတဲ့ဥစ္စာလေးဒါလည်းကျွန်တော်တို့ကိုယ်တိုင်ကိုလည်းအားမလို့အားမရဖြစ်တဲ့ဥစ္စာတွေလည်းအများကြီးရှိပါတယ်ပေါ့နော်ဘာဖြစ်ပြောကျွန်တော်တို့လည်းတောက်လျှောက
basically low po so re osa ba no jano ro pidu le taung so lo ba no jano ro di ba myet na sa ma le tat nai de mya ho akhwin ye ya yin ya de lo ba no jano ro taung so ni ya le shi de ba no ngg le taung shao ko taung so ni ya shi de ba no ba lo so ro di statement thau yong law ne ho pyo cha yong law de ne ma long law khu so re osa o le taung shao jano ro pyo ni ya shi de akula tamaka atwin yin mu jo โยมมาရှိတဲ့လူတွေရောကုလသမဂ္ဂအတိုင်းအတိုင်းမှာရှိတဲ့လူတွေရောဒါတို့တော့နားလေတယ်ဒါပေမဲ့တစ်ချိန်တည်းမှာပေါ့နော်ခုနအင်တာဂါဗမန့်ရဲ့အော်ဂနိုက်ဇေးရှင်းဖြစ်တဲ့အတွက်ကြောင့်တနိုင်ငံကတော့လကောင်းအစုအဖွဲ့တစ်ခုကတော့လကောင်းလုပ်ချင်ပေမဲ့လေအားလုံးဟိုချုပ်နိုင်ငံနေနေနဲ့လောက်ပါလို့ဆိုလကောင်းပေါ့နော်ဒီတဘောတူညီချက်ကိုပြုမွင့်လင်းနေမပေးနိုင်သေးညာကာလပတ်လုံးကတော့ဖြစ်သွားတ
ဒီလောက်ကံမှုကိုအာဆီယံကိုပေးလိုက်တယ်ဆိုတဲ့ဥစ္စာတော့ဒါတော့တောင်းဒီဖြစ်ပေါ်လာတဲ့အခြေအနေတွေထုတ်ပြန်တဲ့အချက်လက်တွေပေါ်မှာတော့တယောက်နဲ့တယောက်တော့ဟိုဘာသာပြန်မှုပါဘောနော်နည်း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 လေးတော့လွဲတတ်တဲ့အနေထားမျိုးတော့ရှိပါတယ်ခင်ဗျကျွန်တော်တို့ဒီဘက်နိုင်ငံတကာမျက်နှာစာတွေမှာရေဘူးရအဖြစ်တို့ကဒေတာတွင်ရဲ့ ဖွဲ့စည်းတွေရဲ့ဆောင်ရွက်ချက်ကိုရေဘူးရအဖြစ်အားပေးလေးရှိတယ်ပေါ့နော်ဒီဒေတာတွင်ဆောင်ရွက်ချက်တွေကမအောင်မြင်တော့မှာပေါ့နော်အဲ့ဒီဒေတာရဲ့အပြင်ဘက်ကိုရောက်ပြီးတော့နိုင်ငံတကာမျက်နှာစာအနေပြီးတော့အချင်းယူရဲဆိုတဲ့ဥစ္စာမျိုးပေါ့နော်ဒါကတော့ပုံမှန်ကကြည့်လိုက်ရင်ဒီနိုင်ငံတစ်ခုမှဖြစ်တဲ့အဲ့ဒီနိုင်ငံကဖြည့်ရှင်းနိုင်လားမဖြည့်ရှင်းနိုင်ရင်ဒေတာတွင်ကဖ
ကျွန်တော်တို့မြန်မာပြည်သူအများစုအနေနဲ့ 5-point consensus ပေါ်လဲလုံးဝအောက်တော့ကျင့်တတ်လားဆိုတော့လည်းမကျင့်တတ်ပါဘူးဒါပွင့်လင်းပြောနေတချို့အဓိကလိုအပ်တဲ့အချက်တွေမပါတဲ့အချက်ကိုလည်းတောက်လျှောက်ပေါ့နော်သူတို့ဒီ April 24日နေ့ကထုတ်ပြန်လိုက်တဲ့ကျွန်တော်တို့တွေတောက်လျှောက်ထောက်ပြနေတဲ့ဥစ္စာတွေရှိအောင်ပေါ့နော်ဥပမာတကယ်အရေးကြီးဆုံးအချက်အရေးကြီးဆုံးအချက်အများကြီးတွေကတစ်ချက်လည်းအပါအဝင်ဖြစ်တဲ့ပေါ့နော် ကျွန်တော်ဖန်စီသိမ့်သိမ့်ခံထားရတယ်ကျွန်တော်တို့ခေါင်းဆောင်တွေရောအခြားပေါ့နော်ဒီဖန်စီမတရားဖန်စီသိမ့်သိမ့်ခံထားရလူတွေရောဟိုအချွတ်ချက်မဲ့အမြန်ဆုံးလှုပ်ပေးဖို့ဆိုတဲ့အချက်ကအဲ့ထဲမှာမပါလာဘူးပေါ့နော်အဲ့လိုမျိုးလေးတွေရဲ့အားနည်းချက်တွေရှိတယ်ဆိုတာလည်းအများလည်းသိပါတယ်ဘာလို့လဲဆိုတော့ဒီ ASEAN အဖွဲ့ဝင်နိုင်ငံတွေထဲမှာလည်းပေါ့နော်တချို့တွေအဲ့အချက်ကိုတောက်လျှောက်ကိုအခုထိလည်းပြောနေတယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးအဖွဲ့အစည်းအနေပြီးတော့ထုတ်ပြန်တဲ့ အလုံးပုံသဘောတူညီချက်ရှိတဲ့ပုံစံမျိုးမှာဒါတွေမပါလာတဲ့ဥစ္စာမျိုးတွေရှိပါတော့နော်ဒါကတော့တခါလေမှာနိုင်ငံတကာမျက်နှာစာရဲ့ဥစ္စာပေါ့နော် multilateralism ရဲ့အားနည်းချက်အားသာချက်တွေရှိရဲဆိုတဲ့ဥစ္စာမျိုးကိုလည်းကျွန်တော်အတိပေးလိုပါတယ်အထူးသဖြင့် ASEAN လိုမျိုးအဖွဲ့အစည်းမှာဆိုရင်အားလုံးကိုဟိုပုံသဘောတူညီချက်နဲ့ပေါ့နော်ဘိုင် consensus နဲ့လောက်ကြတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်တချို့ဥစ္စာတွေမှာဟိုအားလုံး
ဟိုရှော့ပေးလိုက်ရတဲ့ဥစ္စာမျိုးလေးတွေရှိတယ်လို့တော့ဟိုကျွန်တော်သုံးသပ်ပါတယ်ဘောနော်ဒါကြောင့်ခုနပြောသလိုအာဆီယံထဲမှာတုံးလင်းငါနိုင်ငံကနေပြီးတော့ဒါကိုလွှတ်ပေးပါလို့တောက်လျှောက်ပြောနေတော်လည်းပဲဘောနော်အချို့နိုင်ငံလေးတွေကတချို့နိုင်ငံတွေကကြတော့ဒါနဲ့ပတ်သက်လို့သိပြီးတော့သူတို့အနေနဲ့ comfortable မဖြစ်တဲ့အခြေအနေမျိုးမှာတော့သူတို့ရဲ့သဘောတူညီချက်ကိုမပေးလိုက်ရင်အဲ့ဒီဥစ္စာကသဘောတူညီချက်ထဲမှာမပါလာတဲ့အနေအထားမျိုးရှိပါတယ်ဒါကြောင့်ဒီနိုင်ငံတကာမျက်နှာစာအနေနဲ့ဘောနော်အာဆီယံကို ကျွဲလိုက်တယ်ဆိုတဲ့ဥစ္စာတော့ဟိုတချို့အနေနဲ့တော့ဒါအာဆီယံကဒေသတွင်းအဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်အာဆီယံကိုဥဆောင်ပြီးတော့လှုပ်ဆဲခြင်းနဲ့ဆိုတဲ့ဥစ္စာမျိုးနဲ့ပေးတာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့လည်းပေါ့နော်ကျွန်တော်တို့အနေနဲ့တော့အမြဲတမ်းထောက်ပြနေတာရှိတယ်ကျွန်တော်တို့ကမြန်မာနိုင်ငံအမြန်မာနိုင်ငံအနေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံဖြစ်တဲ့အာဆီ
ုတ်ချင်တဲ့လုတ်တင်တဲ့ဥစ္စာတွေချက်ချင်းလုံနိုင်ဖို့တိတိယောက်ယောက်လုံနိုင်မှုတွေမှာစိန်ခေါ်မှုတွေရှိတဲ့အကန့်အသတ်တွေရှိတယ်။ဒါကြောင့်မို့လို့နိုင်ငံတကာအတိုင်းဝိုင်းနေနေပေါ့နော်ဆက်ပြီးတော့ပါဝင်ဖို့လိုတယ်ဆက်ပြီးတော့ဟိုဒီစစ်တပ်ကိုဖိအားပေးနေဖို့လိုတယ်ပေါ့နော်ဒါကြောင့်ဒါဒါဒီချက်တွေကြောင့်ပေါ့နော်ကုလသမဂ္ဂအပေါင်းဝင်နိုင်ငံတကာအတိုင်းဝိုင်းနေနဲ့မြန်မာနိုင်ငံကိစ္စမှာဒီအာဆီယံနဲ့အတူပေါ့နော်ဟိုဆက်လက်ပြီးတော့ဆောင်ရွက်ဖို့လိုတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒီဘက်မှာလည်းတောက်လျှောက်ပြောနေတာရှိတယ်နောက်ပြီးတော့ဒီ NUG ကသက်ဆိုင်ရာဝန်ကြီးတွေအနေနဲ့လည်းပေါ့နော်ကြိုးရင်ကြုံတို့ဟိုတောက်လျှောက်ပြောနေတာရှိတယ်ပေါ့နော်ကျွန်တော်ကတော့ပြောရရင်တော့ပေါ့နော်ဒီပြောရရင်တဲ့ဆိုင်မြစ်တာရက်ခံရရင်တော့မြန်မာနိုင်ငံပြည်သူပြည်သားတွေအကုန်လုံးရောဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဆောင်ရွက်ပေးနေတဲ့လူတွေအကုန်လုံးရောပေါ့နော်ကျွန်တော်တို့ဒီနိုင်ငံတကာရဲ့ပေါ့နော်အာဆီယံရဲ့ဟိုပါဝင်ပတ်သက်မှုတစ်ခုတည်းသာမကဘူးပေါ့နော်နိုင်ငံတကာရဲ့ပါဝင်ပတ်သက်မှုကိုတိကျတိကျပို့ပြီးတော့ပါဝင်ဖို့လိုတယ်ဆိုတဲ့ဥစ္စာမျိုးကိုလည်းပေါ့နော်ကိုယ့်ရဲ့ဟို down နေရအတီးတရနေပြီးတော့နိုင်ငံတကာကိုဆက်တိုက်တွန်းပေးဖို့လဲမြစ်တာရက်ခံပါတယ်ပေါ့နော်ကျွန်တော်အနေနဲ့လဲဒီဘက်မျက်နှာစာမှာတော့ရရင်အခွင့်အရေးရရင်ရတယ်လို့ဟိုပေးရင်ပေးတယ်လို့ဟိုကျွန်တော်တော့ဆက်လိုက်ပြီးတော့ပေါ့နော်နိုင်ငံတကာအတိုင်းဝိုင်းနေနဲ့ဒီတူညီတဲ့နိုင်ငံတွေကြားမှာစုဖွဲ့ထားတဲ့အစုအဖွဲ့တော်၎င်းဒီလိုမျိုးကုလသမဂ္ဂကြီးတစ်ခုလုံးရက်နေတော့၎င်းပေါ့နော်ဒီစစ်တပ်ကိုဒီဘောနော်ကျွန်တော်ပြည်သူအာဏာပြည်သူကိုပြန်ပေးဖို့ဒီမိုကရေစီပြန်လဲရရှိဖို့ဟောနော်မတရားဖန်ဆီးထိန်းသိမ်းခံထားရတဲ့လူတွေဟိုအမြန်ဆုံးချွင်ချက်မရှိလွတ်ပေးဖို့နောက်ပြီးတော့ကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ထောင်ဖို့ဥစ္စာတွေမှာဆက်လက်ပြီးတော့ PR တွေပေးသွားဖို့ဆိုတဲ့ဥစ္စာတော့ကျွန်တော်အနေနဲ့လည်းဆက်လက်ပြီးတော့ဟိုတိုက်တွန်းနေမယ်ဆက်လက်ပြီးတော့မြစ်တာရက်ခံနေမယ်ဆိုတဲ့ဥစ္စာလေးပေါ့နော်ကျွန်တော်တို့ဒီကနေ DBB ကနေတစင်မြန်မာနိုင်ငံပြည်သူပြည်သားတွေအားလုံးကိုလည်းကျွန်တော်အခွင့်အရေးသေးရအောင်တင်ပြလိုပါတယ်ခင်ဗျဟုတ်ကျေးဇူးပါဟုတ်ကဲ့တမတ်ကြီးကျေးဇူးတင်ပါတယ်ရှင်အဲ့တော့လေနောက်တစ်ခုမေးချင်တာကဒီတမတ်ကြီးအနေနဲ့ဥမာဆိုလို့ရှိရင်ကဏီကိစ္စလိုဟာမျိုးတွေကို UN မှာဥဆောင်ပြီးတော့တင်သွင်းခဲ့တာတွေရှိရပေါ့နော်အခုလည်းအလားတူဖြစ်ရမျိုးတွေဖြစ်နေတာရှိတယ်ဒါဟိုရက်ကဆိုလို့ရှိရင်ဒါကြီးမြင့်နိုင်ပတ်မြင့်ကြီးလက်မှာဖြစ်ခဲ့တဲ့ကိစ္စမျိုးတွေပေါ့နော်မနေ့ကဆိုလို့ရှိရင်ဒုံတော်ရွာမှာဒီအစုလိုက်ပြုံလိုက်မိချို့တတ်ခံရတဲ့ကိစ္စမျိုးတွေရှိနေတယ်ပေါ့နော်ဒီရာဇဝဲမှုတွေနဲ့ပတ်သက်ပြီးတော့ဒီလူခွင့်ဝန်ကြီးဌာနကပြောထားတာတော့ဒီတမတ်ကြီးတို့နဲ့ပူးပေါင်းချိတ်ဆက်ပြီးဆောင်ရွက်နေတယ်လို့ပြောထားပါတယ်ရှင်ဒါလေးနည်းနည်းတော့ပြောပြပေးပါအောင်ချက်ဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျာဒီမေးခွန်းမေးတဲ့အတွက်လေအရန်ကိုပေါ့နော်ခုနကြီးမြနိုင်ကိစ္စဖြစ်တဲ့ဥစ္စာမှာဆိုလဲကျွန်တော်တို့ဟိုတနိုင်ငံလုံးမှာပြည်သူတွေဟိုအနေနဲ့တော်တော်ထိခိုက်ရတယ်ပေါ့နော်ဟိုဘာပြောဟိုဒီဗီဒီယိုကလစ်ကိုကြည့်လိုက်တဲ့လူတွေအကုန်လုံးကပေါ့နော်ဘလို့မှမခံရနိုင်အောင်ပေါ့နော်ခံစားရတဲ့ဥစ္စာပေါ့နော်အဲ့လိုမျိုးတိတိကျင်းပဲပေါ့နော်ကျွန်တော်လည်းကျွန်တော်ရဲ့ဒီဘက်မှာရှိတဲ့အတိုင်းဝိုင်းထဲမှာတော့အဲ့ဗီဒီယိုဟိုကလစ်ကိုဟိုမျှဝေပေးခဲ့တယ်ပေါ့နော်နောက်ပြီးတော့ဘာပြောဒါကလူမစံနဲ့လုပ်ရပေါ့နော်ဟိုကျွန်တော်အနေနဲ့လည်းဟိုစပေါ့နော် Facebook ကော Twitter မှာဒီလိုမျိုးလုပ်ရဒီဟိုဟိုစပေါ့နော်ဒီစစ်ကောင်စီအနေနဲ့စစ်တပ်အနေနဲ့ဆက်မလုပ်နိုင်အောင်ပြားရပေးကြဖို့ဆိုတဲ့ဥစ္စာကိုလည်းကျွန်တော်ဟိုစမြစ်တာရက်ခံခဲ့တယ်ပေါ့နော်ဆိုတော့ဒီဒါနဲ့ပတ်သက်လို့ပေါ့နော်ခုနဟိုလူခွင့်ရေးဝန်ကြီးဌာနကပြောတယ်လို့ပေါ့နော်ကျွန်တော်တို့ဆက်လက်ပြီးတော့
နိုင်ငံတကာအတိုင်းဝိုင်းကသိရှိအောင်နေမဟုတ်ပါတော့အရေးယူနေအောင်ပါတော့ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်ပေါ့နော်အဲခုနပြောသလိုဟိုလူခွင့်ရေးဟိုနဲ့ဆိုင်တဲ့ဟိုမဟာမင်းကြီးရုံးတို့ဒီဘက်မှာရှိတဲ့ခုနကအတွင်းရုံးတို့ကနေတဆင့်ပေါ့နော်ကျွန်တော်တို့ဖြစ်နိုင်တဲ့နည်းလမ်းတွေပေါ့နော်အခုကတော့ကျွန်တော်တို့ဒီ information ကို provide လုပ်တာပဲရှိတယ်အတွက်ကြောင့်ဒီချက်ပို့ပြီးတော့ပေါ့နော်ဒါနဲ့ပတ်သက်လို့ပို့ပြီးတော့ခိုင်မာတဲ့အချက်လက်တွေပို့ပို့ရလာတယ်ဆိုရင် ဒီအရေးယူမှုအတွက်ပေါ့နော်ဘယ်လမ်းကြောင်းကလုပ်မလဲဆိုတဲ့ဥစ္စာတွေကအစပေါ့နော်ကျွန်တော်တို့ကတော့ဟိုဆက်လက်ပြီးတော့ပေါ့နော်ရတဲ့နည်းလမ်းကိုဆောင်ရွက်သွားဖို့ရှိတယ်ပေါ့နော်ဒါကြောင့်ခုနအဓိက double i double m ကနေပြီးတော့လဲပေါ့နော်ဒီအချက်လက်တွေစုဆောင်းနေရရှိရပေါ့နော်ဒီအချက်လက်တွေကကျွန်တော်တို့ပြောစုဆောင်းနေတဲ့ဥစ္စာတော်တော်လေးကိုဒီဆိုးရွားတဲ့ဟိုကျူးလွန်မှုတွေပေါ့ documented လုပ်ထားတာတွေအများကြီးရနေပေါ့နော်ဒါကြောင့်ဒီစုဆောင်းရတဲ့တဆင့် ကျွန်တော်တို့ action ယူတဲ့အဆင့်ကိုရောက်ဖို့တော့ဟိုကျွန်တော်ဆက်လက်ပြီးတော့လုပ်သွားဖို့လိုပါပဲပေါ့နော်ခုနဆိုလဲခုနဒီအစုလိုက်အပြုံလိုက်မိရှုတတ်တဲ့ပုံတွေပါတွေထွက်လာတယ်ဆိုလဲဥစ္စာလဲတော်တော်စိတ်မကောင်းစရာပေါ့နော်ဒါကြောင့်မို့လို့ကျွန်တော်လဲကျွန်တော်ဟို Facebook မှာလဲပေါ့နော်ခုနလိုမျိုးကားနဲ့နောက်ကနေဟိုအရှိန်ဖြင့်ပြီးတော့လူတွေဟိုတိုက်တတ်တဲ့ပုံစံမျိုးတွေကအပွင့်လင်းပြောရင် ဒီဒါလည်းအကျံဖက်လုတ်တဲ့လူတွေပဲလုတ်တာဟိုတော်ယုံလူကဘရောမှမလုတ်ဘူးเนาะဒါကြောင့်ဒီစစ်တပ်ကိုအားလုံးအများစုကနေပြီးတော့ဒီအကျံဖက်စစ်တပ်ပါလို့ပြောတဲ့ဥစ္စာဒါအလကားပြောနေတာမဟုတ်ဘူးเนาะသူတို့ရဲ့လုတ်ရက်တွေကြောင့်ပြောနေတယ်ဆိုတဲ့ဥစ္စာမျိုးလေးလဲအဲကျွန်တော်ပြောလိုပါတယ်ဒါကြောင့်ပြန်ပြီးတော့ခုနမေးခွန်းကိုပြန်ပြောရပြန်ထပ်ဖြေရရင်เนาะကျွန်တော်ဒီဘက်မျက်နှာစာတ
ဟုတ်ကဲ့ဒါမှကျေးဇူးဟုတ်ကဲ့ဒါမှကျေးဇူးတင်ပါတယ်ကျေးနောက်ဆုံးအနေနဲ့ပေါ့เนาะတမကြီးနေနဲ့လေးထပ်ပြီးတော့ဖြည့်ဆွပြီးပြောကြားချင်တာများရှိပါသေးလားရှင်ဟုတ်ဟုတ်ကဲ့ခုနပြေးသွားတဲ့အထက်မှာတော့တော်တော်များများပြောချင်တာလေးတွေတော့ပြောတော့ပြောတော့ပြောခဲ့ပါတယ်ဒါကြောင့်မို့လို့ပေါ့เนาะကျွန်တော်အနေနဲ့တော့ဒီကုလသမဂ္ဂခရီးရှယ်ကော်မတီကနေပြီးတော့သူ့အစီရင်ခံစာကိုအထွေထွေညီလာခံမျက်နှာစုံညီကိုတင်တဲ့အထွေထွေညီလာခံမျက်နှာစုံညီကနေပြီးတော့ဒီပြုခဲ့ပြီးဖြစ်တယ်ပေါ့เนาะဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဟိုကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ
ပြီးတော့ဒီမှာဒီအဲ့ဒီပြည်သူပြည်သားတွေရဲ့အတန်ကိုနိုင်ငံတကာအတိုင်းဝိုင်းကကြားဖို့အတွက်မြန်မာနိုင်ငံပြည်သူပြည်သားတွေရဲ့ဆန္ဒကိုနိုင်ငံတကာကတည်ဖို့အတွက်ကိုပေါ့နော်ကျွန်တော်တတ်နိုင်တဲ့များဟိုအစမ်းရှိတဲ့လောက်ပေါ့နော်ကျွန်တော် ဆက်လက်ပြီးတော့ဆောင်ရွက်သွားမယ်ဆိုတဲ့ဥစ္စာလေးလေပေါ့နော်ကျွန်တော်ရဲ့ကွန်မစ်မန့်ကိုဒီမှာထပ်လောင်းပြီးတော့ဟိုပြောလိုပါတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့တွေအခုကြည့်လိုက်ရင်ဒီစစ်ကောင်စီဘက်ကနေပြီးတော့ဒီပြည်သူတွေအပေါ်တုံ့ပြန်မှုကအရန်ပြင်းထန်လာတဲ့အရန်ရက်ဆက်ကြမ်းကြုတ်လာတယ်ပေါ့နော်ဒါကြောင့်မို့လို့အဲ့ဒီရက်ဆက်ကြမ်းကြုတ်မှုတွေကိုကျွန်တော်တို့က
ကျွန်တော်တို့ရဲ့ပြည်တွင်းမှာရှိတဲ့ပြည်သူပြည်သားတွေပြည်ပမှာရှိတဲ့ပြည်သူပြည်သားတွေအကုန်လုံးပေါ့နော်ကျွန်တော်မြန်မာပြည်သူပြည်သားတွေအားလုံးစီစီလုံးလုံးညီညီညွတ်ညွတ်နဲ့ပေါ့နော်အခုကတော့အရင်အရင်ကိုထပ်ထပ်ပြီးတော့အရေးကြီးတဲ့ဥစ္စာမျိုး
ยาวหลายเพื่อเดี๋ยวจะดีสุดแต่ไม่เปียกเชื่อมั่วมาเลยจนเราย่ำเนี่ยสุดเลยอุตส่าห์ปูปูวิโรปองปอเลยนะเลยก่อนเนาะถ้าจะมุลูอาลูซีซีลงลงนี่นี่เนี่ยเนี่ยก่อนเนาะจะเชื่อวิโรจนเราจีมันเนี่ยเป็นไหนมาเอาเช่นเสร็จแล้วสั่งต่อไปจะบูเลยก่อนเนาะดีอันนี้วิโรจนเราไม่ได้ยังแค่รู้ว่าเลยจนเราเนี่ยเลยที่แบบเนี่ยเนี่ยสามารถรู้รู้ยังเลยอุตส่าห์เสร็จแล้วสั่งต่อไปสุดเลยอุตส่าห์มีเลยก่อนเนาะจนเราไม่มาปิด
မျိုးဟိုအင်တာဗျူးပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့လည်းပေါ့နော်မြန်မာနိုင်ငံပြည်သူပြည်သားတွေနဲ့အတူလက်တွဲပြီးတော့နိုင်ငံတကာကနေပြီးတော့ဒီလိုမျိုးမတရားဖိနှိပ်ခံနေရတဲ့ဥစ္စာတွေနောက်ပြီးတော့ကျွန်တော်တို့ပြည်သူတွေအနေနဲ့ဒီလိုမတရားမှုကိုလက်မခံဘူးတရားမှုရှိအောင်ဆောင်ရွက်နေတဲ့ဆောင်ရွက်ချက်တွေကိုလည်းပေါ့နော်နိုင်ငံတကာအတိုင်းဝိုင်းဒီ BB ကနေတဆင့်တည်အောင်ဆက်လက်ပြီးတော့ဆောင်ရွက်ပေးသွားဖို့ကိုလည်းကျွန်တော်မြစ်တာရက်ခံလိုပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့သမ္မကြီးဦးကျော်မိုးထွန်းကိုလည်းဒီ BB ကနေအထူးကျေးဇူးတင်ပါတယ်မြန်မာ့တွေတော်လှန်ရေးအတွက်ခွန်အားတရဖြစ်ပါစေလို့ဆန္ဒပြုရင်းနဲ့ဒီနေ့တွေ့ဆုံမေးမြန်းခံကိုဒီမှာဆုံးသက်လိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်မရမင်းမြတ်အေးပါ